ပါကရာကျောင်းတော်ကြီးမြမတက်တဲ့ထောင်းတရာလေးတဲ့၄ခုနဲ့ဘိုးတော်ဘုရားလက်ထက်မှာအတွန်းဝင်မှတ်ကြီးနေမျိုးကျော်ထင်အားဆောက်လုပ်ခဲ့သည့်ဒေသကျောင်းတော်ကြီးဖြစ်ပြီးကျွန်းတိုင်ပေါင်း216ခုနှလုံးရှိသည်အကျယ်ဝင်းအားဖြင့်အလျာအရာ80ရှစ်ပေအနန္တရသုံးပေရှိတယ်။ဤကျောင်းတော်ကြီး၌ယခုကတွေ့မြင်အလွန်ရှားပါးသောဖြစ်သောရှေးဟောင်းမြမဘိဓုကနှင့်ဘဗုလက်ရာအနုပညာအမွေနှင့်များကိုတွေ့မြင်နိုင်သည်။